ကျေးဇူးတင်ပါတယ်။ဒီနေ့ရှိခဲ့ပူတဲ့နေရာတွေကိုဒီချိန်ကြီးအောင်ဘယ်လိုကိုမမေးပြောင်းလို့မရ။အုံချုံသူဆရာမကစီကကြည့်ပါသည်။အားလုံးကိုချစ်တဲ့စိတ်ကိုလေးစားလောက်ပါသည်။ဒါပေမဲ့လုံးမရှိတဲ့တို့တင်မျိုးရဲ့လမ်းပြချင်းလေးဒီနေ့ကြီးတဲ့လူတွေကလည်းများနေ။မတရားတဲ့ရှိခဲ့ပူတဲ့နေရာတွေကိုဒီချိန်ကြီးအောင်ဘယ်လိုကိုမမေးပြောင်းလို့မရ။မေးမရတဲ့နေရာတိုင်းပြတွေကကိုချီနူးချိုးတ